Hello, mingla ba chana ko sebya me denga jagaro plus print screen key on the keyboard ma chana touch screen key le ko ne ya ba me insert sign bon insert equation chang ni phit par de chana parama so plus print screen plus keyboard on the keyboard chang chana sebya pe ma me chana lo le ya keyboard ba ma plus print screen ko ne le pa me mi control key so ya chana lo le le ma bi so shin di lo myo print screen လေးကိုကျွန်တော်ဒီ screen ပေါ်မှာ print screen ဆိုကျွန်တော်နှစ်လေးပါမယ်ပြီးတော့ဆိုရှင်ကျွန်တော်ဒီပေါ်မှာကျွန်တော် control v ဆို right click paste right click ကျွန်တော် paste ဆိုရင်နှစ်လေးမယ်ဆိုရှင် screen ပေါ်မှာ capture ရိုက်ပြီးတော့ဖော်ပြရမြင်အောင်ဖြစ်ပါတယ်ကျွန်တော်လူစလားဒီလိုမျိုးနှစ်လေးပါမယ်အဲ့ဒါကိုကျွန်တော်ဒါလေးကိုနှစ်ချက် click ပြီးတော့cross tool လေးကိုနှိပ်ပြီးကျွန်တော်တို့မလိုတဲ့နေရာလေးကိုဒီမျိုးဖြတ်ပြင်းပြင်းအောင်ဖြစ်ပါတယ်ပြီးရင် cross tool လေးကိုရေးလိုက်မယ်ဆိုရှင်ကျွန်တော်တို့ဒီလိုမျိုး plus key နှိပ်ပြီးတော့မြင်အောင်ဖြစ်ပါတယ်နောက်တစ်ခုကကျွန်တော် insert ဒီမှာ equation symbol ဆိုတာကျွန်တော်ရှင်းပြပေးမှာဒီကျွန်တော်ပေါင်းဒီကျွန်တော်စင်ပေါ်ထဲမှာဟာဒီဟာစေကျွန်တော်လေအောင်နေစံဒီကျွန်တော်လေအောင်နေစံပိုင်းr square ဆိုပြီးတော့ကျွန်တော်ရေးလိုက်ဆိုရှင်ပြီးကျွန်တော်ဒီကောင်းလေးကိုပြန်ဖြည့်ရမှာဖြစ်ပါတယ်ပြီးရင်နောက်ပြီးတော့ insert ဒီကျွန်တော်ဒီတက်လို့ရမောဆင်ဘောကိုကျွန်တော်တို့ကနေရပါမှာဖြစ်ပါတယ်ဟုတ်ဆင်းမှာကျွန်တော်ကဒိုင်ယာမီတာလေးကိုယူလိုက်မှာဖြစ်ပါတယ်ဟုတ်ကျွန်တော် insert ဆိုတာဒိုင်ယာမီတာလေးကိုထည့်လိုက်ပါပြီဒီကလေးဆက်လက်မှတ်ပေးအောင်ဒီ insert နဲ့ရော close panel ကနေလေးမယ်ကျွန်တော် diameter ဒီဆန်ဆိုပြီးကျွန်တော်တို့ကရေးရောသိပြလို့ရနိုင်ပါတယ်ပြီးရင်တော့ equation ကြောင့်ကျွန်တော်ရေးရပါမယ် equation ကိုကျွန်တော်တို့လေ့ကျင့်လာဆိုလို့ရှိရင် equation တက်ကကျွန်တော်လေ့ကျင့်တဲ့ဒီမှာဒူပိုင်းဖို့ဒီမနက်ကလေးမှာအကျွန်တော်ပါဝါတင်ချင်ရဆိုလို့ရှိရင်ဒီမှာကျွန်တော်ဒါလေးကိုယူလိုက်မှာဖြစ်ပါတယ်2ပါဝါ4ဒီကဲplus 1 2ညီရင်းတယ်ပြီးတော့ဆိုရှင်ကျွန်တော်တို့တော့ model ကိုတစ်ချက် clear အောင်မှာဖြစ်ပါတယ်ပြီးတော့ဆိုရှင် plus ဒီကိုကျွန်တော်ပါဝါတင်ပြီးတော့ထည့်ပေးပါမယ်ဖြစ်ပါတယ်
ကျွန်တော်ကျွန်တော်အညီမျိုးကောင်းရှင်လေးကိုကျွန်တော်ရေးပြီးတော့သိပြပြနေပါမယ်။ ဒီကုမဘုတ်တင်အမှန်ဆိုတာကျွန်တော်မြေးရဒီနေရာမှာကျွန်တော်တွေကစပေးလေးကိုမော်လီကျူလာစပေးလေးကိုချောက်ပေးရမှာဖြစ်ပါတယ် ကျွန်တော်တို့ရဒီမြေရနဲ့ပြတဲ့ချက်ချက်ပြီးတော့အမှန်ဆိုတာရေးပေးရမှာဖြစ်ပါတယ်လေစာတရေစပီချာပြီးတော့လာစားလို့ရအောင်ပါလာလာ ကျွန်တော်ရေးပြရမှာဖြစ်ပါတယ်ဒီကျွန်တော်ကစစ်ပေါ်ရဲ့စင်ရဲ့ဆိုတော့ကျွန်တော်ကဒီနက်ကွဲကိုဒီနေရာမှာကျွန်တော်တို့ရဒီစာထဲမှာဒီဘက်ထဲမှာ draw table ဆိုပြီးတော့ကျွန်တော်ဒီနေရာမှာဒီဆွဲရေးရမှာဖြစ်ပါတယ်ကျွန်တော်တို့ရ ဒီကောင်လေးကိုအီကူပါ ESC key လေးကိုကီးဘုတ်မှာ ESC key နေပြီးတော့ဒီ network ကိုဆက်လက်မှာပြီးတော့right click နေပြီးတော့မဆဲဆိုတာနေပေးရမှာဖြစ်ပါတယ်အဲ့ဒါကိုစီစီပုံးရက်စီရက်ဒီမှာ9ရက် ကျွန်တော်ကဒီနေရာမှာဒရော့တေဘယ်ယူပြီးတော့ဒီနေရာနဲ့ကျွန်တော်တို့ကဒီနေရာကျွန်တော်ဆွဆွရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်လာအမရက်ဒီဘက်ကမှာရောင်းဝေးပေါင်းရအောင် ဒီနေရာပြီးတော့အမီကျွန်တော်မမ
Singapura, Singapura.